သူနာဟုဘခဲနေမိဝဲကညောွယ်လေးလိုလားရေဒီယိုခရန်ဒေါ်ဘွေဘဒုနာချဖို့ခဲလက်စစ်သူတိုင်ကလေးသူနာဟုဘခဲနေမိဝဲမူထရကောရလာယူဒေါ်တလာတပ်ပူတက်ဒီကေထော့ဘလော့တကေယာနွီချီပြောသူတီတကေယာလူစီခူရာဂိနေလားကေအန်နီကောစီလေတပ်ပမူထရကောရတကေနောဂီယဟောက်ကောပူဖဲပူကူလာယူဒေါ်ဆော့တူဆော့ဆဲစီလာယူဒေါ်တလာတပ်ပူတက်ဒီကေထော့ဘလက်ပြောသူကောကာဒေါညောဒေါ်ကလီတထုပလက်စမွန်ဒေါ်ဘတ်စခဲလောဝဲအဘလော့တကေယာနွီစီရေကေအန်နီမူထရတကဆော့ပပလာဝဲဖဲလာယူလီစီလူသောနီနေလားဖဲပူကူလာယူဒေါ်တလာတပ်ပူတက်ဒီကေထော့ဘလော့တကေယာနွီစီလက်ခီခခီကပဒီဖောက်ခိုပြောသူကောကာတကပါစီတကေယာလူစီခူရာဘဒိုလူစီခူအကလာပခုဝဲဒသစကောပရီတရာကေကေအန်ယူမူထရတကဆပ်ပဖလာဝဲဒါဆိုလကညောဒကလီတထုပလက်စမူဒတကပါစစ်ကောဘသီဝဲဆောကဘဒိုခူရာကေကေအန်ယူမူထရတကဆတ်ထူထပဖလာဝဲဒါနီလောလနေမညာပြေသူကောကခါရပီတဘလကလဖဒိုနူပလဟက်တီလမီပေါ်တကဘယူစုကမ္လတိဘကောပသစ်ဖာတောက်တာဆူလကလက်တော့တဖျောမလကလက်ခူဘသီဝဲကမ္လရကဆိုဖဲလာယူကီစီနူသောတော့ကီစီခောတော့လကီသောတော့ပူဤပြေသူကောကကဘယူဟေခါလာမေပူဖာဒူဖာလလူသောကဆပူခူမဟာဂဝတထောချုသဖလဘလော့ဒဖလဒသဝပူဟီဒဖလဂေကေနီမူထရကဆပပလာဝဲဆိုသိညာပန်နီလောခပလလပြတိကကခတ်ဘီတဘလော့ကလဖာဒိုကလဖိုဒဟေခါလာကလဖာဒိုဒကဘယူခေခေယခူကေထတာကတာခေလတသုဝစီမောကလောဒတလက်တက်ကေဂေလောကဝဖိုစီဝဲဆိုသိညာပန်နီလောဒီနေဆိုဖဲပူကွေမူထရကရစီကေယဟောက်ဝဖဲလာမီရသောတူသစီရသောလာမင်ဒဒလာတပူစစ်ကောတက်ဒီကေထောဝဲလကညောဒေါကလီတာတူပလက်သမူဒိုတီကေနောဂီရဲဒေါပြေတုကောကအပွားဒေါသူခိုကောဆဘီဂျီအက်ဖ်ဖာဘဆခဲလောဘလော့ခီဂီယာပြေတုကောကအပွားစီခဲလောဝဲတကေခီစီခီဂါကလာပခုဝဲသူခိုဆူရဂါသူခိုဝဂေခီဂါသစ်ကောသောဂါသစ်ကောပူတဂါဒေါဘတ်ဒိုဝဲလူစီခောဂါဂေခီယန်နီမူဒရာကဆောတီတာပပလာဝဲဒါစစ်ကောနီလော